ဖေဖော်ဝါရီလအသုံးပြုနိုင်မဲ့ပြည်တွင်းဖြစ် MM Social Media တခုမကြမီရပိုင်းအတွင်းစတင်အသုံးပြုနိုင်ဖို့ကို IT ကုမ္ပဏီတခုကစီစဉ်နေပါတယ်။ဥထွန်းထွန်းသိန်းကသတင်းပေးပို့ထားပါတယ်ရှင် MM Social လို့နာမည်ပေးထားတဲ့ Social Media တခုကိုစတင်မာလအတွင်းသုံးဆွဲနိုင်ဖို့အတွက် MM Social Zone ကုမ္ပဏီကစီစဉ်နေပါတယ်။ MM Social ဟာပြည်တွင်းကဆာဗာမှာပဲအချက်အလက်တွေကိုတင်ဆက်မှာဖြစ်ပြီးပြည်ပနိုင်ငံတွေကသတင်းချက်ထောက်လှမ်းမှုကိုကာကွယ်ဖို့ရည်ရွယ်တယ်လို့တီထောင်သူကပြောပါတယ်။တို့ profile လေးရလာမယ်။တို့ပုံလေးတွေအာစာလေးတွေတင်လို့ရမယ်ပေါ့လေ။ဒါတော့ကနဦးမှာတော့အဲ့လိုမျိုးလေးဖြစ်လာမယ်။ပြီးတော့ဆိုမှဒီလိုပြမှာဟိုထားမယ်ဆိုတော့အကြောင်းကတော့တေချာဘောက်ကတော့ခုနကကျွန်တော်ပြောခဲ့တဲ့မျိုးပဲ။ကျွန်တော်က social network ကြီးတာလုပ်လိုက်တယ်။ပြင်ပမှာသွားပြီးတော့ဒီဟာကြီးကိုသွားထားရဲဆိုရင်ဘာမှမထူဟိုအသတင်းချက်လက်ကဒီပြည်တွင်းမှာစီးစင်းမှာမဟုတ်ဘူး။အဲ့တော့ကျွန်တော်ကပြည်တွင်းမှာစီးစင်းစေချင်တယ်MN Social မိတ်ဆက်ပွဲနဲ့အစုရှယ်ယာမိတ်ဆက်ခြင်းကိုစက်တင်ဘာ၂ရက်နေ့ကရန်ကုန်မြို့ Orchid Hotel မှာကျင်းပခဲ့ပါတယ်။ MN Social အတွက်ဥပဒေပိုင်းတာဝန်ယူထားသူတွေကတော့သုံးစွဲသူတွေရဲ့အချက်အလက်လုံခြုံမှုကိုဥပဒေအရအကာအကွယ်ပေးမယ်လို့ပြောဆိုပါတယ်။အချက်အလက်တိုင်းကိုတော့ consumer ဘက်ကမလိုက်ဘဲဟိုတစ်ဖက်ကနေပဲရန်နေရာမျိုးလည်းမဟုတ်ဘူး။ဒါမှမဟုတ် crime ဖြစ်တယ်တကယ်ကျူးလွန်နေဆိုလို့ရှိရင်ကျမတို့ဘက်ကရင်းပေါ့နော်ဟိုဥပဒေနဲ့ညှဉ်းညွတ်တဲ့အရင်းယူဆောင်ရွက်မှုတွေကိုလည်းကျမတို့လုပ်သွားမယ်။အဲ့ဒီအတွက်ကြောင့်မို့ကျမတို့စပြီးတော့ registration စလုပ်တဲ့တွေက user verification နဲ့တိတိကျကျကျမတို့ဆောင်ရွက်သွားမယ်ပေါ့နော်။အဲ့ဒီကလည်းရှိတယ်လို့မျိုး license ဥပဒေဘက်ကကြည့်မယ်ဆိုလို့ရှိရင်လည်းကျမတို့ကဆက်သွယ်ရေးကနေပြီးတော့လည်း low at the license နဲ့ကျမတို့လျှောက်ထားတော့အစီအစဉ်တွေလည်းရှိပါတယ်ရှင့်။ID ဓမ္မတွေကတော့ပြည်တွင်းကဆာဗာမှာအချက်အလက်တွေကိုတင်ဆက်ထားတာဟာအာဏာပိုင်တွေစီကိုအချိန်မရွေးပေါက်ကြားနိုင်တယ်လို့သုံးသပ်ပါတယ်။ဒီလက်ထဲမှာရောဒီပြည်တွင်းမှာရောဘလောက်ထိလုံခြုံမှုရှိမှာလဲ။အကယ်လို့အဲ့ဒါတွေကရောပေါက်ကြားသွားရင်ဘယ်တောင်ဝင်မှုတောင်ခံမှုတွေရှိမှာလဲ။ပြီးတဲ့အခါမှာဒီအချက်အလက်တွေရောဒီ local အစိုးရကဖိပြီးမတောင်းပါဘူးလို့ပြောလို့ရမှာလား။ဒီအတွက်ဥပဒေတွေကဝယ်အပြည့်ဝကဝယ်ထားတာမျိုးရောကျွန်တော်မှရှိနေပြီလား။ဘောနော်ဒါလေးကျွန်တော်တို့ကပြန်ပြီးတော့စဉ်းစားရတယ်။MN Social ကတော့သုံးဆွဲသူတွေရဲ့အချက်အလက်တွေကိုပြည်တွင်း ISP တခုဖြစ်တဲ့ AGB Communication Company ရဲ့ AGD Cloud ပေါ်မှာထားရှိမှာဖြစ်ပြီးအခြားနိုင်ငံဆာဗာတွေထဲကိုပုံမိုစိတ်ချရတယ်လို့ပြောဆိုပါတယ်။ MN Social ကိုမြန်မာ Social Zone နာမည်နဲ့တရားဝင်မှပုံတင်ထားပြီးတော့စက်တင်ဘာပထမပတ်အတွင်းမှာ www.mnsocial.net အမည်နဲ့စတင်သုံးဆွဲဖို့ကြေညာသွားမယ်လို့လည်းပြောဆိုပါတယ်။မြန်မာနိုင်ငံမှာအမေရိကန်နိုင်ငံအခြေစိုက်တဲ့ Facebook လူမှုကွန်ရက်ကိုအသုံးပြုနေသူပေါင်းတန်း20နီးပါးရှိပြီးမကြာမီရက်ပိုင်းကဆက်ပြီးတော့ရုရှားနိုင်ငံအခြေဆိုင်တဲ့ VK လူမှုကွန်ရက်ကိုလည်းမြန်မာလူမျိုးတောင်ကနန်းဝင်းကျင်စတင်သုံးဆွဲလာကြပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ